မူဆယ်ပန်ဆိုင်မှာလုပ်ငန်းရှင်၄ယောက်ထပ်မံပြန်ပေးဆွဲခံရပြီးစက်ငွေ3000ချီနဲ့ပြန်ရွေးခဲ့ရသူတွေရှိနေပါတယ်ဒီသတင်းကိုဟန်နာပေးပို့ထားပါတယ်ရှင်တရုတ်မြန်မာနယ်စပ်မူဆယ်မြို့နယ်ပန်ဆိုင်မြို့တို့မှာစက်တင်ဘာလကုန်ပိုင်းကလုပ်ငန်းရှင်၄ဦးထပ်မံပြန်ပေးဆွဲခံရပြီးမြန်မာငွေ7000ချီနဲ့ပြန်ရွေးရတဲ့သူရှိတယ်လို့နယ်စပ်လုပ်ငန်းရှင်တွေကပြောပါတယ်ပြန်ပေးသမားတွေဟာသူတို့ပြန်ပေးဆွဲခြင်းတဲ့သူမရှိတဲ့အခြေအနေမှာနေအိမ်အိမ်ကမြို့သမီးကိုတော်ထဲပြန်ပေးဆွဲခေါ်ဆောင်သွားပြီးနောက်၃ရက်အကြာမှာတရုတ်ငွေယွမ်35သိန်းကိုကာလပေါက်စဉ်မြန်မာငွေ7000ခွဲနဲ့ပြန်ရွေးနိုင်ခဲ့တယ်လို့ဆိုပါတယ်နောက်တစ်ယောက်ကိုတော့မြန်မာငွေ7000နဲ့ပြန်ရွေးယူရတဲ့အပြင်ရိုက်နှက်ခံထားရပြီးစနေရက်အကြာမှာပြန်ရွေးနိုင်ခဲ့တယ်လို့ကာယကံရှင်နဲ့နှိဆက်တဲ့အတိုင်းဝိုင်းကပြောပါတယ်တရုတ်ငွေ300တဲ့300ဆိုတော့တရုတ်ကလည်းဒီဖက်ပစံဒီတာဖင်းတော့ထိလို့မရဘူးလေ300အသိပ်35တင်းကိုအဲ့ဒါနဲ့ပမာဏငွေ1000ခွဲနဲ့ထိပြီးလိုက်တာတူပြီးလိုက်တာတဲ့အဲ့ကြောင့်လူတွေလည်းလမ်းဖြန့်ကုန်ပြီးတော့တောင်းတယ်ပေါ့ဗျာတောင်းတာကိုနောက်ဆုံးတော့ပမာဏငွေ300ခွဲနဲ့ပြီးသွားတာပေါ့နော်အခုဆိုရင်တရုတ်ဝင်တော့ငါးသိန်းနဲ့ညီမြပြီပေါ့နော်ငါးသိန်းကလည်း35တိအထိတရင်နဲ့တရင်မတူဘူးပေါ့အများဆုံးတရင်ကတောင်းခွဲပေါ့နော်တရုတ်ဝင်35သိန်းပေါ့ပြန်ပြီးဆွဲခံရသူတွေဟာတရုတ်ငွေယွမ်3သိန်း5သိန်း35သိန်းနဲ့အကြီးကြီးရွေးလာခဲ့ရပြီးတချို့ကတော့မပြောချင်ကြတော့ပေမဲ့အနည်းဆုံးယွမ်3သိန်းကနေသိန်း40အထိပေးရတယ်လို့ဆိုပါတယ်ပြန်ပြီးဆွဲခံရသူတွေချဲကရိုင်းနှက်ခံတားရသူတူဦးကနန်းယိုးကျုပ်ခဲ့ပြီးနောက်တူဦးကတော့ခြေထောက်နှစ်ဖက်ကျိုးကတရုတ်ဘက်ရွှေလီဂျင်ချိန်ဆေးရုံနဲ့မန်စီဆေးရုံမှာဆေးကုသနေတယ်လို့သိရပါတယ်အဲ့ဒီလိုအုပ်စုဖွဲ့ပြန်ပြီးဆွဲမှုပြုလုပ်နေတဲ့လူတွေကတော့ဒေသတွင်းရှိတရုတ်တွေဖြစ်ပြီးမုံကုန်းမူဆယ်နမ်ခန်နှစ်ဖက်ကတမုံညင်းကလူရီပါပြီးမူဆယ်မြို့ကလုပ်ငန်းရှင်တွေကိုပြန်ပေးဆွဲချင်းချောင်းငွေတောင်းနေတာကြောင့်လုပ်ငန်းရှင်တချို့ကအသက်အန္တရာယ်ဆိုရင်ရလို့တရုတ်နယ်စပ်ဘက်တွားရောက်နေထိုင်နေကြရတယ်လို့ဆိုပါတယ်ဒေသခံတွေကတော့သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့အခုလိုအုပ်စုဖွဲ့ပြန်ပေးဆွဲနေတဲ့သူတွေကိုထိရောက်စွာဖမ်းဆီးအရေးယူစီလိုတယ်လို့ပြောပါတယ်အာနာသိမ့်ပြီးနောက်ပိုင်းမူဆယ်မှာခိုးမှုလူရဲမှုတပြားတိုက်မှုပြန်ပေးဆွဲမှုတွေပုံမဖြစ်ပွားလာပြီးတရုတ်ခံတွေကိုဖမ်းဆီးရမိခဲ့တာမျိုးမတွေ့ရဘူးလို့ဒေသခံတွေကပြောဆိုနေကြပါတယ်အသက်30အောက်လူငယ်တွေပဲ15 16နှစ်ကောင်လေးတွေသက်သက်တွေလည်းပါတယ်လေး5ယောက်လာတာသူများတွေပြောတာတော့အဲ့ဒါပြည်သူစစ်အတိုင်းဝိုင်းပေါ့ပြည်သူစစ်ထဲမှာအဖေရှိရယ်အကိုရှိရယ်ဆိုတော့အဲ့လိုကောင်လေးတွေပေါ့ပြောတော့ပြည်သူစစ်ရှိတာပြည်သူကောက်ပဲဖို့ပေါ့ပြည်သူစစ်များလာလေလေဒီလိုဖြစ်လာလေလေပဲအခုလည်းအဲ့ဒီအတိုင်းဝိုင်းကကလေးတွေပဲဒီလိုဖြစ်လာလေလေပေါ့တနေ့ကတော့ပြည်သူစစ်အတိုင်းဝိုင်းကပြန်ပြီးဆွဲမှုလုပ်နေသူတွေကတိုင်းရင်းသားတစ်နက်ကင်တူချက်ကမဟုတ်ပဲပြည်သူစစ်နဲ့နှိဆက်တဲ့အသက်15နှစ်ကနေ30ကြားအရွယ်တွေဖြစ်ပြီးတနက်တွေပါလာတဲ့အပြင်တခါလာရင်9ယောက်လောက်လာတယ်လို့ကာယကံရှင်တွေနဲ့နှိဆက်သူတူကပြောပါတယ်မူဆယ်ပန်ဆိုင်နှိဆက်ကလုပ်ငန်းရှင်အများစုကတရုတ်ဘက်ပြောင်းရွှေ့သွားကြပြီးအခြားနိုင်ငံတွေဖြစ်တဲ့ထိုင်းစင်ကာပူတွေဘက်မှပြောင်းရွှေ့နေထိုင်ကြကုန်ပြီလို့လုပ်ငန်းရှင်တွေစီကကြေညာပါတယ်ကျွန်မဟန္နာပါ